နေလာပါခင်ဗျာကျွန်တော်တို့ရဲ့တင်ဆက်အစီအစဉ် channel လေးကနေကြိုးစားလိုက်ပါတယ်ခင်ဗျာနေ့စဉ်တင်ဆက်အစီအစဉ်တွေကိုအစဉ်မပြတ်တည်ရှိလို့ပါကကျွန်တော်တို့ရဲ့ channel လေးကို like and subscribe လောက်ထားပေးဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာ၄ချောင်းတက်ခိုင်းမှုနဲ့လက်နောက်ချီချောင်းနေ့ရက်အတွင်း6:00နာရီ30:00တန်အရရာ နိုင်ငံအတွင်းလက်နက်ไก่คู่กันหมู่တွေကိုဆက်လက်နေနေဖို့ဆိုပြီးအေးပိုကာလာကိုနောက်ထပ်6လတက်တန်းတိုးထားတဲ့စစ်ကောင်စီတဟာလေချောင်းကနေဇက်တိုက်ဘုံကျဲပြီးလက်နက်ကြီးနေလဲဖြစ်ခဲ့ပါတယ်။ဒါကြောင့်ဩဂုတ်17ရက်နေ့စနေနေ့အထိ48နှစ်အတွင်းချင်းပြည်နယ်စခိုင်းတိုင်းနဲ့မကွေးတိုင်းကမြို့နယ်၄ခုမှာအရတား6ဦးသေဆုံးခဲ့ပြီး30ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ ချင်းပြည်နယ်ဖလန်းမျိုးအခြေဆိုင်စစ်ကောင်စီရဲ့အခြေရင်တည်ရင်ကလာရာ268တက်ကိုချင်းကာဝေးရီအဖွဲတွေကဒီလ12ရက်ကနှစ်ကြိမ်တိုက်ခိုက်ခဲ့ပါတယ်။ဒါ ው တုံ့ပြန်တဲ့အနေနဲ့စစ်ကောင်စီကလက်နက်ကြီးနဲ့လည်းပစ်ခတ်ရောမှာလေကြောင်းကနေလည်းတိုက်ခိုက်ခဲ့တာပါ။ စွန်တလာရွာလေးလက်နဲ့ကြီးကြီးတွေကြားရောက်ပေါက် क्वे ပြီးဒေသခံ၃ဦးတရားရရှိခဲ့ပြီးလေချောင်းကတိုက်ခိုက်တဲ့အတွက်စွန်တလာရွာအနီးရန်ထရူရွာကဒေသခံ5ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒီရွာလေးဟာတိုက်ပွဲနဲ့မဆက်ဆက်ပဲစစ်ကောင်စီကတိုက်ခိုက်တာလို့ချင်းအမျိုးသားအဖွဲ့ချုပ် CNOCNDF ပြောခွင့်ရသူဆိုင်းကျုံးငိုင်က RFA ကိုပြောပါတယ် ကျန်းတလူရွာမှာမင်းကလေး၄ယောက်ပြယောက်ျားလေး၃ယောက်အလုံးပေါင်း၇ယောက်ပေါ့သူကထီးไก่တံရာကတော့ကြီးကြီးမားမားကြီးဆူဆူရွာရမဟုတ်ဘူးနဲ့တူတယ်မစိုးရရတံရာပုံစံမျိုးပေါ့ဖခင်เจ้าရဲ့ဘီနာကတအိမ်ရဲပဲရှိတယ်ဆိုတော့ဖခင်ထွက်တဲ့ကြည်စားတွေကတချို့အိမ်တော့ထိမှန်တယ်လို့ထင်ပါလေတိုက်ပွဲကလုံးဝမရှိဘူးအေဒီနာတဝိုက်ကလောလောဆယ်တော့တခြားလက်နဲ့ကြည်ချောင်းထိခိုက်မှုကဘာမှတော့မတိရသေးဘူးဗျ စွန်တလာရံတလို့ရေပဲစွန်တလာရွာကတောလန်လျံလွေသူ့ရဲ့တာပြတ်ထောင်မနဲ့တမိရံတွန်ပါလက်နဲ့ជីជីထိမှန်တံဃာရရှိခဲ့ပါလေလေချောင်းကတိုက်ခိုက်ခံရလို့ရံတလို့ရွာကဒံရရာသွားရတဲ့သူခုနဦးရဲ့အမိတွေကိုတော့မတိရသေးပါဘူးစကိုင်းမြို့နယ်ကတလိုင်းရွာကိုတော့စစ်ကောင်းစီတကဩဂုတ်17ရက်ကချက်တိုက်လည်ရင်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာပါ အဲ့အတွက်ရှစ်လာသားရွယ်ကလေးငယ်အပါဝင်အယတ္တလေးဦးတေဆုံးကြရတယ်လို့ဒေတာကံတူကပြောပါလေကျွန်တော်သိတာကပြည်သူ၃ယောက်ဘုံကြီးတစ်ပါးနောက်တက်တစ်ယောက်ကကျွန်တော်မသိရသေးတာတရိစ္ဆာန်ကနွား၄ទីတယ်ဘုံကြီးချောင်းကတော်တော်ကိုပျက်စီးသွားတယ်ဗျာဖျားလူပျက်စီးတယ်ဇေဒီလူပျက်စီးတယ်ငကယုံဖျားပေါ့နော်ငကယုံဖျားပျက်စီးတယ် ဘုံကြီးဂျောင်းနှဲမှာရှိတဲ့တစ်ပင်တွေအုံးပင်တွေဆိုထိပ်ပိုင်းမှာကျိုးကုန်တာဗျတလိုင်းရွာသားနောက်တူကားတော့လေချောင်းကတိုက်ခိုက်တဲ့အတွေ့အဝဲရဟန်းတစ်ပါးရှစ်လာသားအွယ်ကလေးငယ်တူအသက်23နှစ်အရွယ်နဲ့အသက်65နှစ်အရွယ်မျိုးသမီးတူတို့ဒေဆုံးခဲ့တယ်လို့ပြောပါတယ်၁၀ဦးထက်မနည်းထီးကြိုက်တရားရတယ်လို့လည်းပြောပါတယ် လာတူဩဂုတ်17ရက်မှာပဲစစ်ကောင်စီတကလက်နက်ကြီးနဲ့အရင်ဖြစ်ခဲ့ပြီးဝက်လက်မျိုးနယ်ပယ်သူကြီးရွာကိုလက်နက်ကြီးနဲ့ဝင်ရောက်လာလို့လူတွေထွက်ပြေးကြိမ်မှာဖြစ်ခဲ့တဲ့အတော်လူခဏဦးထိကိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေတာခန်တွေကပြောပါ လက္ခဏာဂံကောမြို့နယ်တွေမှာတော့စစ်ကောင်စီကလက်နက်တပ်စင်ပေးထားတဲ့ပြူစောတိဆိုသူတွေရဲ့လက်နက်ကြီးကြောင့်မြင်းသားရွာကဒေတာခန့်အမျိုးသမီးတူဦးနဲ့အမျိုးသားတူဦးဒေဆုံးခဲ့ရပြီးအမျိုးသမီးတူဦးနဲ့အမျိုးသားနှစ်ဦးဒဏ်ရာရရှိခဲ့ပါတယ်။အယတားတွေထွက်ပြေးနေလို့မှာပဲလက်နက်ကြီးကြီးတွေကြောက်ရွံ့လာပြီးထိခိုက်ဒေဆုံးခဲ့တာလို့ဒေတာခန့်တူဦးကပြောပါတယ်။သူတို့ရွာဘက်ကိုလက်နက်ကြီးတွေထုလာ ရွာတွေကလူတွေကထွက်ပြေးကြတာပေါ့လေရွာတွေမှာလူတွေပြေးနေတဲ့ုံအခြေမှာလက် net ကြီးတွေကထပ်ပစ်တာပေါ့အဒီဘယ်ရွှေဘူးရွာမှာပြူစောတီတွေနေတာအဒီကလမ်းထူလာသူတို့ကတိုက်ပွဲလည်းမဖြစ်ဘူးဒီအတိုင်းပဲထုလိုက်တာဒါတွေနဲ့ပတ်သက်လို့စခိုင်းတိုင်းမကွေးတိုင်းနဲ့ချင်းပြည်နဲ့စစ်ကောင်စီပြောဝင်ရှိသူတွေကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး စေကောင်းရှိဥက္ကဋ္ဌဘူဂျုံမူကြီးမေအောင်လိုက်လာတော့စကရိုင်တိုင်းမကွေတိုင်းပကူတိုင်းတနေတိုင်းအီတိုင်းကရင်ပြည်နယ်ကယားပြည်နယ်ချင်းပြည်နယ်ငုံပြည်နယ်တွေမှာအတိုက်အခံတွေရှိနေတဲ့အတွက်အရေးပေါ်ကလာအတွင်တည်ငြိမ်အောင်လုပ်မယ်လို့ဇူလိုင်လ30ရက်အခါပြောဆိုခဲ့ပါတယ် နေမြေချင်းလင်းရင်တွင်အခုလိုအရက်သားတွေကိုစစ်ကောင်စီတက္ကပည့်မဲ့ထားတိုက်ခိုက်နေတာကလူသားမျိုးနဲ့အပေါ်ကျုလူနဲ့ရာဇဝတ်မှုဖြစ်တယ်လို့ချင်းလူအခွင့်ရေးအဖွဲ့ CHRO ရဲ့ပြောခွင့်ရသူဆလိုက်မန်ဟင်လျန်က RFA ဟုပြောပါလေစစ်ကောင်စီအနေနဲ့ချင်းပြည်နယ်မှာဆစ်စင်းရေးလုပ်တာလူချောင်းတိုက်ခိုက်မှုလုပ်တာကစေရေးပြည့်မဲ့မဟုတ်ဘဲနဲ့အရက်သားတွေကိုပြိမဲ့ထားတိုက်ခိုက်တာမျိုးတွေ့ရတယ် ပြန်တော့ဒီတိုက်ခိုက်တဲ့နေရာမှာလေဘုရားအเจ้าနေဘာသာကြီးအဆောက်အုံတွေကိုပြစ်မှတ်ထားတိုက်ခိုက်တာမျိုးလုပ်တယ်ဒီလိုလုံးရက်တွေဟာနိုင်ငံတကာဥပဒေဆေးရာဇဝတ်မှုတွေကိုတီးတီးတတ်တာပြောင်ပြောင်တင်းတင်းကျူးလွန်နေတယ်အရဲသားတွေကိုပြစ်မှတ်ထားတိုက်ခိုက်တာမျိုးတွေဟာလူသားမျိုးနယ်အပေါ်ကျူးလွန်နေရာဇဝတ်မှုပေါတော့အဲ့ဒီလိုတုံးတက်လို့ရတယ် အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကာဝေးရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဒုတိယအတွင်းဝန်ဦးမောင်မောင်ဆွေရလဲဆေကောင်စီဟာရင်းဆိုင်တိုက်ပွဲတွေတိုက်ခိုက်နိုင်စွမ်းနေလာတာနဲ့အတူဆေရေးပြစ်မှတ်နဲ့အရတားတွေကိုမခွဲကြပဲလှုပ်ဆောင်လာတာလို့ဩဂုတ်၁၂ရက်နေ့က RFA ကိုပြောပါလေ ဂူလာတပကမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးအဖွဲ့ IIMM ကတော့မြန်မာစစ်တပ်ဟာစစ်ရာဇဝတ်မှုပုံမှုကျူးလွန်လာသလိုပြောင်းပြောင်းတင်းတင်းအဆက်အစအနောက်မဲ့ကျူးလွန်နေတဲ့အထောက်အထားတွေလည်းဩဂူလာရှိရနေကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်